အနာသိန်းမြန်မာစစ်တပ်ကကမ္ဘာဗန်ကနေငွေထုတ်ဖို့စာနဲ့တင်ပြတာတွေရှိလာချိန်မှာမြန်မာနိုင်ငံမှာလုံမဲ့စီမံကိန်းတွေအတွက်ထုတ်ချီးမဲ့ငွေတွေအားလုံးကိုကမ္ဘာဗန်ကတရားဝင်ရဆိုင်လိုက်ပါတယ်။ကမ္ဘာဗန်ကဗန်နာရေးဝန်ကြီးဌာနစီပေးပို့တဲ့တရားဝင်အကြောင်းကြားစာထဲမှာမြန်မာစစ်တပ်ကအနာသိန်းငယ်တွေဖေဖော်ဝါရီလနေ့မတိုင်ခင်ကစီမံကိန်းတွေကန်ထရိုက်တာတွေအကြံပေးတွေပစ္စည်
ကျန်းဖတ်သမားတွေဟာဒုတ်ဒါလေးကွာလက်နဲ့အသီးသီးကင်ဆောင်ပြီးမနေ့တုန်းကရန်ကုန်မြို့လေကောင်စုလေဖျားလက်မောင်မှာချစ်တက်ခဲ့ကြပြီးဒီလူရန်ကားတွေကိုတန်မုံဒီမောင်းထုတ်တဲ့ပြည်သူတွေကိုလက်နဲ့တွေ့နေတိုက်ခိုက်ခဲ့ကြပါတယ်ရန်ကုန်မူရိုင်းနာကစီဒီယန်တပိတ်တိုက်ပွဲဝင်နေတဲ့မြေထားဝင်းနဲ့ကိုဝင်ရောက်တိုက်ခိုက်ဖို့စူးစမ်းခဲ့လို့ပြည်သူတွေကလက်ရဖမ်းဆီးခဲ့တဲ့
lek tau tari go yage bare. Di jampa damari go bidu rega sese bi yele akeje. Jangka ye padi mune asin shidu rega wiyame nepole josa ge bare. Chene mabe nyinya swa sana biare duwe suwe lumia on. A dansi re pektare sule pialang u yerega. A jampa damalu yangare chite lansha po pumbegadalo. A kagwele bege bare. Yangan ugole yegane din saunabi. A jampa takai muri lupo kaisi ge bare. Sianashin Sanji Sanabia Bidurigo, Sedane Jeriga, Longjo Mune diauri, Somomu, Longam Bain, or a de Chella di Alongo, Kula Damaga, Lukun Yetansigo, a poesi di diga people gave are.